မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါငြိမ်းချမ်းကြပါစေကြောင်း PPTV ဖွင့်သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစပြီးတိုင်းသားမျိုးတော်အင်အားစုတွေပြည်သူ့ကော်မတီတက်မတော် PDF တက်တာတွေပြည်သူလူထုရဲ့အချိန်ဟုန်မြင့်မားလာသောတိုက်ပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ကျွန်တော်ຫນွေဦးလင်းပါ။ပထမဦးစွာမရရာတွင်စစ်တပ်ဂိတ်ခန်းကို drone ဖြင့်ပုံတိချတိုက်ခိုက်တဲ့သတင်းကိုတင်ဆက်ပါပါ။မန္တလေးတိုင်းမရရာမြို့နယ်တွင်အကြမ်းဖက်စစ်တပ်ဂိတ်ခန်းကို drone ဖြင့်ပုံတိချတိုက်ခိုက်ရာစစ်သား2ဦးသေဆုံးကြောင်းမရရာမြို့နယ်ပကဖအဖွဲ့ကဆိုပါတယ်။ဇန်နဝါရီလ28ရက်နေ့မွန်းလွဲ7နာရီခန့်တွင်မရရာမြို့နယ်ကြောက်တားချေရွာမန္တလေးတူမြောင်တံတားနှင့်မြောင်းပေါင်ဘိုရှိစစ်တပ်ဂိတ်ခန်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့မရရာမြို့နယ်ပကဖမရရာက drone ဖြင့်ပုံတိချတိုက်ခိုက်ခဲ့ပြီးစစ်သား2ဦးသေဆုံးက2ဦးအပြင်းထန်ဒဏ်ရာရှိခဲ့တယ်လို့ပကဖကသတင်းထုတ်ပြန်ထားတာပါ။ဆက်လက်ပြီးမြင်းမူမြို့ပေါ်ရှိစစ်တပ်ထိုင်ချရာနေရာများလက်နက်ကြီးဖြင့်တိုက်ခိုက်ခံရတဲ့သတင်းကိုဆက်လက်တင်ဆက်မှာပါ။စကိုင်းတိုင်းမြင်းမူမြို့ပေါ်ရှိအကြမ်းဖက်စစ်ကောင်စီလက်အောက်ခံရဲစခန်းနဲ့အထိုင်ချတပ်ဆွဲထားသောအထက်ကတဲ့ကျောင်းဝင်းအတွင်းရှိအကြမ်းဖက်စစ်သားများလက်နက်ကြီးဖြင့်ပစ်ခတ်တိုက်ခိုက်ခံရခဲ့ရကြောင်း People's Army Fight Dictatorship PAFD ထံမှသိရပါတယ်။ယမနေ့ဇန်နဝါရီလ29ရက်နေ့ညနေ 9:40 မိနစ်40ခန့်တွင်အကြမ်းဖက်စစ်သားတပ်ဆွဲရာမြင်းမူမြို့မှရဲစခန်းထွေဦးယုံအကြမ်းဖက်စစ်သားများတပ်ဆွဲရာအာထကတ်တဲ့ကျောင်းဝင်းအတွင်းရှိစစ်သားများရဲများကို60မမလက်နက်ကြီး10လုံးကျော်ပစ်ခတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သားရဲများနေထိုင်ရာရဲလိုင်းခန်းအတွင်းနေထိုင်ခေါင်းဆောင်နေအိမ်ပေါ်သို့ကျရောက်ပောက်ခွဲခဲ့ကြောင်းသိရပါသည်။အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့မှ40မမဖြင့်၎င်း20ကျွဲကြီးများဖြင့်၎င်းပြန်လည်ပစ်ခတ်တိုက်ခိုက်ခဲ့သော်လည်းပြည်သူ့ကာကွယ်တပ်ဖွဲ့များအထိခိုက်မရှိပြန်လည်စုခွာနိုင်ခဲ့ကြောင်းမဟာမိတ်ပူပေါင်းအဖွဲ့များထံမှသိရပါဗျ။ကတာမြို့နယ်အလေကျွန်းရွာတိုက်ပွဲတွင်စစ်သား8ဦးသေဆုံးတဲ့သတင်းကိုဆက်လက်တင်ဆက်ပါမယ်။စကိုင်းတိုင်းကတာမြို့နယ်အလေကျွန်းကျွရွာနီးတိုက်ပွဲတွင်အကြမ်းဖက်စစ်သား8ဦးသေဆုံးခဲ့ကြောင်းကတာခရိုင်အတွင်းရှိပြည်သူ့ကာကွယ်တပ်ဖွဲ့သတင်းရင်းမြစ်ကဆိုပါတယ်။ဇန်နဝါရီလ22ရက်နေ့တွင်ရှမ်းပြည်နယ်မဘိန်းမြို့နယ်9ဦးကျွရွာရှိအကြမ်းဖက်စစ်ကောင်စီတပ်၏ခလာရ121တက်မှာတပ်သားအင်အားတရာကျော်ဖြင့်ကတာမြို့နယ်အတွင်းစစ်ကြောင်းထိုးဝင်ရောက်လာခဲ့သည့်ဖြင့်ကတာခရိုင်အတွင်းရှိပြည်သူ့ကာကွယ်တပ်ဖွဲ့မှပူးပေါင်းတိုက်ခတ်ခဲ့ကြောင်းတိုက်ပွဲသည်ဇန်နဝါရီလ24ရက်နေ့အထိကြာမြင့်ခဲ့ပြီးစစ်သား8ဦးသေဆုံးကာစစ်ဗိုလ်တဦး၏ဒူးစစ်အထက်မိုင်းစထိမှန်ဒဏ်ရာရှိ၍ရဟတ်ရင်ဖြင့်တည်ယူသွားကြောင်းသိရပါသည်တိုက်ပွဲဖြစ်ပွားရာနေရာနဲ့အကြမ်းဖက်စစ်သားများဝင်ရောက်မီးရှို့သွားရာနေရာများကိုနယ်မြေရှင်းလင်းရေးလှုပ်ဆောင်ခဲ့ရာတေဆုံးစစ်သားအလောင်းများစစ်ဝတ်စစ်သားများအုံဆောင်များတွေ့ရှိခဲ့ကြောင်းအကြမ်းဖက်စစ်သားများ၏မီးရှို့ဖျက်ဆီးမှုကြောင့်နေအိမ်30လုံးအထက်တန်းကျောင်းခွဲတစ်ကျောင်းနဲ့ဝန်ထမ်းအင်အားလိုင်းခန့်တို့မီးလောင်ပျက်ကျခဲ့ကြောင်းသိရပါသည်နောက်ဆုံးအနေနဲ့မြောင်တွင်စစ်ကြောင်းကိုမိုင်းဆွဲပစ်ခတ်တိုက်ခိုက်မှုစစ်သားတဦးတေဆုံးတဲ့တဲ့ရင်ကိုဆက်လက်တင်ဆက်ပါမယ်စကိုင်းတိုင်းမြောင်မြို့နယ်တွင်အကြမ်းဖက်စစ်တပ်စစ်ကြောင်းကိုမိုင်းဆွဲတိုက်ခတ်ခဲ့ရာစစ်သား2ဦးသေဆုံးပြီးရုပ်အလောင်းကိုမီးရှို့ထားခဲ့ကြောင်းမြောင်မြို့နယ်တော်လှန်ရေးတပ် MRA ကဆိုပါတယ်။ဇန်နဝါရီလ29ရက်နေ့မွန်းလွဲ 7:30 မိနစ်ခန့်တွင်ကြောက်ရွံ့ကြေးရွာမှစစ်ကြောင်းထူလာသောအကြမ်းဖက်စစ်တပ်ကိုအပြန်လန်းတွင်မြောင်မြို့နယ်ပကဖထုတ်လို့ရေးစခန်းမှထုတ်လို့သောမိုင်းများဖြင့်ဒေသခံကာကွယ်ရေးတပ်ဖွဲ့များကမိုင်းဆွဲတိုက်ခတ်ခဲ့ပြီးစစ်သား2ဦးသေဆုံးခဲ့ပြီးအများအပြားထိခိုက်ဒဏ်ရာရရှိခဲ့ကြောင်းမိုင်းဆွဲတိုက်ခတ်မှုကြောင့်သေဆုံးခဲ့သောစစ်သားအလောင်းကိုစစ်ကောင်စီတပ်သားများကလမ်းတနေရာတွင်မီးရှို့ထားခဲ့ကြောင်းသိရပါတယ်ခင်ဗျာ။